အားလုံးပဲမင်္ဂလာပါခင်ဗျကျွန်တော်တို့စက်ယုံမှုပေါ့နော်စက်ယုံပိုင်ရှင်တထေးပေါ့ဒီနေ့လာတဲ့စက်ယုံကိုလာတဲ့အခါမှာဒီကျွန်တော်ရဲ့ဒီအလံလေးကိုကန်ကြည့်သွားတယ်ပေါ့နော်အန်ဒီတဲ့ဂော့ဂော့တဲ့အောင်ဆန်းစုကြည်တဲ့ဂော့ဂော့တဲ့အရင်ပြော်သွားတယ်အလားလေးကိုပြောချင်တယ်အဲနောက်တစ်ခုကဘာလဲဆိုတော့ကျွန်တော်အန်ဒီနဲ့ပတ်သက်တာဆော့ထားတာလေးကျွန်တော်ဝိုင်းရှယ်ပေးပေါ့နော်ဒေးလီပေးဖော်လိုဝါလေးလုပ်ပေးပေါ့နော်နောက်ပြီးတော့တွဲလေးဆော်ပေးပါအားလုံးကျေးဇူးလည်းတင်နေချစ်လေးချစ်တဲ့အန်နေဒီညီဘုံမောင်နှမလည်းကျမ်းမာချမ်းသာကြပါစေကိုထမင်းကိုစားအန်နေဒီချစ်သူများပါတော့ဒါကြောင့်မလို့2020နိုဝင်ဘာလ10ရက်နေ့မှာအန်နေဒီတို့တို့အတူတူမဲပေးကြမယ်နော်မဲပေးဖို့မမေ့ပါနဲ့ကျွန်တော်အဲ့လိုမျိုးအန်နေဒီနဲ့ပတ်သက်တာလေးတွေကိုကျွန်တော်အဲ့လိုမျိုးဝိုင်းပြီးကူညီပေးပါပါနော်ကောင်းဆိုပါတယ်လို့ကျွန်တော်ဒီနေ့ကိုရီးယားစက်ယုံမှုကစက်ယုံပိုင်ရှင်ကအဲ့လိုမျိုးပြောတော့အယံပျော်သွားတယ်အောင်ဆန်းစုကြည်တဲ့ God အားကြောင့်ကိုရီးယားလည်းနိုဝင်ဘာ